တိုက်ပွဲပေါင်း100 200နိုင်ငံကိုလုံလာပြီကွာမင်းကဘယ်ကပြန်လာတော့စိတ်ကြောင်းကပြန်လာတာလေဟဲ့အဲ့စိတ်ကထားလိုက်တော့ငါမရှင်းတာဟိုအုတ်ထုတ်ကြီးလဲဆောင်းလို့ကွာဒီမှာဘဝတိုက်ပွဲကြောင်းပြောနေတာမင်းကဘာတူတော့နေထူးနိုင်ခမရနေထူးနိုင်နေထူးနိုင်ရဲ့ဘဝတိုက်ပွဲကြောင်းကိုလည်းကျုပ်ကလည်းပြိတ္တစုံလုံးချပြခြင်းတော့ကိုနေထူးနိုင်ခမရဒီနေ့ဇက်လန်းရိုက်လို့မရတော့ဘာဖြစ်လို့ဘာလဲတော့ခမရရဲ့အတမိုင်းတာဝန်ကဒီနေ့ခွင့်ယူထားတယ်အတမိုင်းတာဝန်ပိုင်းခွင့်ယူထားလို့ရှိရင်အတမိုင်းတာဝန်မင်းယူလိုက်ဟာဖြစ်ပါမလားဝါရဲ့တပါရဲ့တယောက်ဆောင်နေထူးနိုင်ဖြစ်နေပြီကွာမီးစင်ကြီးကတော့မှာပေါ့ကွာအေးမလွဲဘူးလားလို့တာနော်နေထူးနိုင်ဝိတ်တုံးနေမှတယ်နော်မှတယ်တနေ့ကို2ပေါင်2ပေါင်မှတနေ့ကို2ပေါင်ပုံမှန်မဲ့တနေ့ကို2ပေါင်2ပေါင်အတာလေးပဲမှပြပေါ်ပေါ့ပုံမှန်မဲ့2ပေါင်မဲ့2ပေါင်ပဲမှတနေ့ဆိုမျက်နာတောင်ကန်ခံလိုက်ရသည်ဘာလို့တော့အလေးလွတ်ကြလို့တဲ့အဖေကဒါလေးတော့မနိုင်ဘူးလားကွာကန်ခံလိုက်ရအဲ့လိုစကားရှင်းအောင်ပြောပါနေထူးနိုင်ရဲ့နေထူးနိုင်ဖဲရိုက်တယ်နော်ဖဲရိုက်တယ်တစ်ချက်ထဲနဲ့21ကြာသွားလို့အကုန်ထွက်ပြေးသွားအဲ့ဒါကျတော့ကြမ်းလုံးသွားပြီလေမင်းတို့ကဘာကြီးလဲနေတာဘာလို့တော့သိလားကဘာကြီးဘာကြောင့်လဲနေတာအဲ့ဒီကဘာကြီးပေါ်မှာကွင်းຫນွေကြီးຫນွေပတ်ပြေးနေလို့ပါကွာအဲ့ဒါကြောင့်ကျုပ်တို့ကကြိုက်တာခမရောက်ခမတိုက်ပွဲလေးကြည့်ကြတယ်ဗျာထူးနိုင်ရဲ့ဘဝတိုက်ပွဲလမ်းလျှောက်တဲ့နေရာကနေစဇာလန်းသရုပ်ဖော်တော့မှာ5 4 3 2 1 action နဲ့ driver မင်းခံကျုပ်ကြိုက်တယ်မင်းသားကျုပ်ကြိုက်တယ်မင်းသား5 4 3 2 1 action goโอ้မင်းသားဘယ်ကြက်တန်နေပါလာတာမမြင်မကန်းနဲ့တက်နေချာကြက်ပေါက်စားတက်နေပြန်ခမရလည်းဂယူးဆိုင်မှာပေါ်ဗျာဒီအရှိကမှတ်တမ်းတင်နေတာဗီဒီယိုရိုက်နေတာဖမ်းစစ်ဂျပန်တော်လန်ရဲ့အနေနဲ့တနက်ပြက်လေးကျင်လာအောင်မယ်ခမရယူးနေလားဟာလဲခမရနာမည်ကြီးမင်းသားတယောက်လုပ်ပြီးတနက်ကြီးကထိတ်ပြက်ကြီးနေဘလို့ကြီးတော့များဒါလိုလက်လက်ပြီးတော့ဖမ်းတာကွာအမီးမဖမ်းဘူးထိတ်ပြက်ကြီးဖမ်းမိနေလို့စိတ်ပေါက်လို့ရိုက်ချိုးပဲဒါထိတ်ပြက်ပြက်သွားခင်ဗျဘယ်လိုလုပ်ပြရတော့မှာတော့ထိတ်ပြက်တဲ့တနက်ပြောင်းမပါတဲ့တနက်နဲ့မှောင်ပြက်နိုင်နေဆိုတဲ့နေထူးနိုင်ရဲ့ကျွမ်းကျင်မှုကိုပြချင်တာလုံးလိုက်ဆောင်ပါဗျာဘယ်လိုပြက်မလဲနမိုင်အကွာလောက်မှရှိတဲ့ဖြုတ်ရဲ့ခေါင်းကိုလှမ်းထူပြအောင်နမိုင်အကွာကဖြုတ်ရဲ့ခေါင်းမောင်းတင်မယ်ဟုတ်ကဲ့အဲ့ဒါတွေကြိုက်တာလွဲသွားပြီဟမ်ထင်သလားလို့ထင်ပါနဲ့တီးဘူးလေဗျာကွက်တီဟုတ်ကဲ့ဟော3မိုင်အကွာလောက်မှရှိတဲ့ပရွက်စိတ်ရဲ့ခေါင်းကိုလှမ်းထူ3မိုင်အကွာကပရွက်စိတ်ရဲ့ခေါင်းဟိုက်ဘလို့ကြီးတော့ခင်ဗျလက်ကြီးတဲ့လည်းမတဲ့ကျွမ်းကျင်ရလိမ္မာရတနက်ကိုအောက်ကနေဝိုက်ပြချိုင်ကျဲကိုမပြဝိုက်ပြတာကျဲမပြဘူးဝိုက်ပြတာအဲ့ဒါတွေကြိုက်တာရှေ့မှာရှိတဲ့ဖန်သီးကိုအတက်ထုပြဒီဖန်သီးကိုဟိုက်ဆိုတာပြစ်တာမဟုတ်သေးဘူးမင်းတို့အချက်ပေးတယ်တော့ပေါ့ဟုတ်ကဲ့လာပြီယောဆိုတာမင်းကိုပေးရမလားလို့မေးကြည့်စမ်းပြစ်ကြည့်သားမှာငါလိုမှန်မယ်ထင်ရင်ပေါ့ကွာဒီသဘောပေါ့ဒါပေမဲ့ခင်ဗျာကြီးမထွက်ဘူးလို့လုံးလိုက်ပါလက်ကပြောတာကြီးကုန်းသွားလို့အေးအဲ့လိုလုပ်ပါအစားကလေးရတိုင်းသမက်က2000နဲ့ထည့်လာခဲ့တာဘာဖြစ်သွားတာတော့အမလေးတော်သေးတယ်အဖျားလေးရှက်ထိသွားလို့ဘယ်အဖျားတော့ခြေပြတော်သေးတာပေါ့နေထူးနိုင်ကလူညွတ်တုံးတော်မလို့နေထူးနိုင်တနက်ပြစ်လေးမကျင်တော့အချင်းနေမကောင်းဘူးဘာဖြစ်တော့နေထူးနိုင်အရိမ့်မဲ့ဓာတ်လို့ခေါ်တဲ့ဓာတ်ရေးကျင်တော့အဲ့ဒါကိုကြိုက်တာကျုပ်တို့တော့ဓာတ်တိုင်းကြီးမဟိုက်နေထူးနိုင်ကြီးအော်နေတယ်ကြီးကန်းလာတာနမိတ်မကောင်းဘူးဟုတ်ကဲ့အဲ့ဒီကြီးကန်းမျက်စိဘလောက်လင်းငါ့ရဲ့အရိမ့်မဲ့ဓာတ်နဲ့လှမ်းပြီးပြစ်ချတယ်လုံးလိုက်တာဟိုက်ဟောခဏကြီးကန်းပြတာမဟုတ်ဘူးလားအဲ့မြင်အမြင်ကတ်လို့အရင်ထုပြတာကန်းရီတို့ကြဗျာနေထူးနိုင်မြန်မာမင်းသားပါဆိုမှပါပါရင်းကြားကားတွေကဗစင်းလိုအကောင်ကြီးကငါလာပြီးရန်စဟဲ့ခနဲ့တက်ရီတီအပြုတ်မှုတွေလာပြီးမလို့စားမှနဲ့မင်းပြောချင်ငါ့ကိုတဲပြောတယ်ဟဲ့အောင်နေထူးနိုင်ဟာတော့မင်းကိုပြောချင်နေတဲ့စကားဟာလေနေထူးနိုင်ခွေးစကားနားမလဲဘူးပြောချင်လူလိုပြောတဲပြောသားမှာကွာတဲပြောတယ်ဟဲ့အောင်နေထူးနိုင်ဟာတော့မင်းနဲ့ကလည်းဓာချင်းရှင်းမယ်ဩနေထူးနိုင်ကိုပြိုင်မဲ့သဘုံပေါ်လာပြီဆိုတော့ဟုတ်တယ်ဓာချင်းဘဝမစုရေးမကူချင်းပေါ့နေထူးနိုင်ဒိန်နဲ့ဓာချွတ်လာအောင်ချွတ်လိုက်ငါလည်းဒိန်နဲ့ချွတ်လာအောင်ပဲဒါမှဘလို့မနဲ့ဓာချွတ်တာဘလွတ်လို့ပဲအဲ့တော့ဟဲ့ချမ်းလားချောက်ပဲကြိုင်ခ
များတို့ကချာမှလေဘယ်နဲ့ကစ်စင်နေပေးနေတော့ နေထူးနိုင်မှလည်းချစ်တတ်တဲ့အသေးရှိပါတယ်တန်ရင် ဟိုချစ်တာမင်းကလေးဆိုကိစ္စမရှိဟိုကယောက်ျားကြီးလေ နေထူးနိုင်လည်းအုတ်ထုတ်ကြီးမြင်ပြီးစိတ်ပြောင်းသွား အေးပေါ့လေသူ့ကိုထုတ်ကလေးလေချစ်စရာလေးဆိုတော့အေး အုတ်ထုတ်ကသူကတူးစည်းတွေများပါသလားမသိဘူး မတုံးနဲ့ချချအော်ရေတန်ရှင်းလုံနေသေးတယ် ဘူးလာလာပြီ မိုးတွေကြာတယ် ဟိုးရကြလာပြီဟောခေါ်အောင် ဟေးဘယ်လိုမိုးလုံမှာတော့အိမ်နဲ့ဝင်မှာပေါ့ မိုးမလုံးဘူးဟျောက်တိုက်ထဲဝင်မှနေထူးနိုင်မိုးမိလို့မရဘူး ဘာလဲတော့ အာနေထူးနိုင်စင်တုတ်ခွေးကြောက်တယ် အော် အိမ်ထဲဝင်မှငါတကားပေါက်လှက်လိုက်အောင် ဟုတ်ပြီ ဟိုင်းတကားကြံသေးတယ်လေ ရောက်လား များလိုက်လားတကားတွေက တိုင်းစရာကြီးဆိုတော့လှုပ်ဝက်တကားတွေဖွဲ့တယ်လား ဩဟုတ်မှာ အနောက်မှာပဲကွာချမ်းပြေဘီယာလေးတကုံလေးပါလေမရှိ မင်းတို့မျိုးတွေလို့ဝီစကီတွေဝိုင်းတွေဂရန်အရက်တွေမရှိဘူး ဟုတ်လား တဘာဝမင်းသားတော်မင်းသားငါသိရှိရင်နွေးချမ်းမရှိဘူး တော့ပါတော့ဟုတ်တိုက်ပါဦး ရင်နွေးချမ်းဆိုပေမဲ့လို့ထင်မသေးနဲ့နော်အတွန်းအကောင်းတဲ့ရင်နွေးချမ်းဆိုတော့မင်းလွယ်လွယ်နဲ့တိုက်လို့မရဘူး ဘာလို့မှာတော့ ခေါင်းပန်းလာလာအောင်မယ် ဩရင်တွဲချမ်းလေးတောက်ဖို့အတွက်ခေါင်းမနိုင်ရ ခေါင်းပန်းလာရမယ်ပြင်းပြေပေါ့ကွာ ဟုတ်ပြီ ဟိုင်းကျွေးစီလာမပြီးတာနဲ့ကိုတခါတည်းကိုပဲအလူရက်ရွှေ့ရမယ်ပေါ့ဖြစ်နေအဲ့တော့ကျွေးစီကငါပဲအရင်တော့မှာတဘာဝအတွန်းအကောင်းတယ်လေရင်နွေး ဘာကြလို့ကြာမှလည်းမသိလိုက်ဘူး ငါရင်တော့ရမယ်ဒီကွာ ရွှေစီကထောင်းနေလို့ အဲ့ဒါတွေကြိုက်တာနေထူးနေ ကောင်းလို့နာမင်းတို့ငါရေတော့တာတော့ကဘာပြတ်တယ်လို့မင်းတို့ဖြစ်သွားတယ်မလားကြာငါလည်းတော့လောင်းအတွန်းအကောင်း ဟဲ့ကောင်ရေဘက်နဲ့မင်းရှာနဲ့ကုတ်ရက်နေတော့ဟာ သူ့ထက်အတွင်းရကောင်းအောင်လို့ကွာရအောင် အဲ့ဒီတက်အတွန်းအကောင်းကျင်လို့ရှိရင်နောက်တနေ့ရှိတယ် ဘာရှိတော့ ငါရဲ့အတွန်းအကောင်းတဲ့စိတ် လောက်လိုက် ဟာအတွန်းကလွတ်ကောင်းတာ ဟုတ်လား ဟာပြားကြီးလေးနဲ့ကြက်ဦးလေးနဲ့ခလောက်လိုက်လို့တော့အတွန်းကတော့ကောင်းသလားမမင်းနဲ့ အပြင်ကျွန်တော်ဖန်တီးပေးပါဦး ရမယ်အတွန်းအကောင်းစားလာဦး အတွင်းရကောင်းတာကြောက်ခဲနေမြဝါစားတာ ဟာခင်ဗျတကိုက်ထဲနဲ့ကိုလေချင်တတ်တာလားဟာ အတွန်းကအဲ့လောက်ကိုကောင်းသွားတယ် ငါလည်းစားလိုက်အောင်မယ် စားလိုက်လား အတော့ပြန်ပြီကွာခွေးကြတယ်မရှာနဲ့ကုတ်ကြတယ်မင်းက ပြော့သွားလုံးလိုက်မျိုးချတယ်မှာလေပုလို့ဆိုပြီး ဘလနဲ့ရောက်ကြီးတက်တယ်မလို့နေထူးနိုင်ပြင်းနေပြီရ ဘာလို့ မင်းပြင်းနေတစ်ချက်တော့ဆိုပြီ တချင်မှာချင်းဆုံးမှာ 1 2 3 4 တော်ပြီဒီခွေးတွေကထွက်မှာမဟုတ်တော့မင်းခဏညတော့တန်တရားလဲနေပြီအဲ့တော့ငါဆိုတဲ့သချင်းနားထောင်ကြည့်လိုက်နေထူးနေတဲ့သချင်းဆိုတဲ့ငါခေါ်နေပြီသွားလာအောင်မေး အချိန်နဲ့တော့လည်းဗီဇာပေါ်လာတာ အလောက်ကလေးကရှိသေးတယ်ငါအချိန်မပြီးသေးလို့